ကိုရိုနာဗိုင်းရပ်ကူးစက်မှုမြင့်တက်နေတဲ့ဗီယက်နမ်မှာကာကွယ်ဆေးဝယ်ယူဖို့ပြည်သူတွေစီကအလုခံကပင်းကိုနိုင်နင်းစွာကင်တွယ်နိုင်ခဲ့လို့တစ်ချိန်ကစံပြဖြစ်ခဲ့တဲ့ဗီယက်နမ်နိုင်ငံဟာကိုရိုနာဗိုင်းရပ်လိုင်းသိက်ကိုထိန်းချုပ်နိုင်ဖို့အတွက်ရုံးကန်လာနေရတာကြောင့်ကာကွယ်ဆေးဝယ်ယူရေးအများပြည်သူကလူငွေထဲဝင်ကြဖို့စတင်လှုံ့ဆော်နေရပြီဖြစ်ပါတယ်အရှိတောင်အာရှဗီယက်နမ်ဟာတန်းတရားနှိပါသောလူရေရဲ့ တဲ့ရာဂိုင်လုံးတော့ပဲကာကွယ်ဆေးထွန်တယ်ပေးထားနိုင်ပြီးအကြသေးခင်ကကုသမှုမြင့်တက်လာတာကြောင့်အာနာပိုင်းတွေဟာတိုးလို့သတိပေးလာရတဲ့အခြေအနေပဲဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကဆက်လို့မိုဘိုင်းဖုန်းသုံးဆဲသူတွေဟာ Covid-19 ကာကွယ်ဆေးရန်ပုံငွေမှာထည့်ဝင်လှူဒန်းကြဖို့အလူခံနဲ့မက်ဆေ့ချ်တွေသုံးပါလောက်အထိလက်ခံရရှိကြပါတယ်။ပြီးခဲ့တဲ့နှစ်ကစီဘော်ရေးတိုးတက်တဲ့ကမ္ဘာနိုင်ငံအနှဲငယ်တွေကတနိုင်ငံဖြစ်တဲ့ဗီအန်အန်ရဲ့စီဘော်ရေးဟာ ဘရာဇီးအကျောင်းရိုက်ခတ်မှုတွေဂျုံလာရမှာကိုစိုးရိမ်ပူပန်ကြတဲ့ပြီးသူတွေဟာရန်မွန်တွင်မှာထဲ့ဝင်လူတန်းကြောင်း AFP ကိုပြောပါတယ်ကာကွယ်ဆေးကပဲဗီယင်နမ်ရဲ့စီးပွားရေးကိုတည်ငြိမ်ပြီးတဖန်ဖွံ့ဖြိုးစေမှာဖြစ်တာကြောင့်ဘန်ငွေလွှဲနဲ့ SMS payment ကနေပြီး American dollar 90ကိုပေးပို့လွှဲတန်းခဲ့တယ်လို့အစိုးရဝန်ထမ်းတအုပ်ဖြစ်တဲ့ငွေရင်တုထံအင်္ဂပြောပါတယ်ဗီယင်နမ်ရဲ့စက်မှုနယ်မြေဖြစ်တဲ့ Samsung နဲ Sam e no sa ့ Foxconn တ so ိ so ု့လိုစက်ရုံတွေအခြေဆိုက်ရာမြောက်ပိုင်းပြည်နယ်တွေဟာအခုဖြစ်ပွားနေတဲ့ COVID-19 နောက်ဆုံးလိုင်းကိုစိုးစိုးဝါးဝါကြုံတွေ့နေရတာလည်းဖြစ်ပါတယ်။အန်နွိုင်းနဲ့ဟိုချီမင်းလိုအဓိကအချက်အချာတွေမှာဗားဆိုင်တွေစားသောက်ဆိုင်တွေပိတ်ရတာနဲ့လူစုရုံးမှုတားမြစ်တာတွေနဲ့အတူနိုင်ငံတော်အလို့မှာပြည်သူထောင်ပေါင်းများစွာအလောက်ကင်ဆုံးရှုံးကြရတယ်လို့နိုင်ငံပိုင်သတင်းကဖော်ပြပါဗ်ဘီလာကစတင်ပြီးကူဆတ်မှုနှုန်း30ဒေါ်လာလို လူဆက်ဖြစ်ပွားသူပေါင်း900တောင်ညီပါရှိပါတယ်အိနိချင်းအရှေ့တောင်အာရှနိုင်ငံတွေနဲ့နှိုင်းယှဉ်ခုဆက်မှုနှိမ်ကြပြီမဲ့နိုင်ငံရဲ့ကာကွယ်စေးထွမ်းနံပေးနိုင်မှုဟာတိုးဦးချင်းနှုံထားအရာဆိုဒေတာရင်းနိုင်ငံတွေမှာအနေအဆုံဖြစ်နေကြောင်း AFP ရဲ့စစ်တမ်းအရာသိရပါဗျာ